给谁我们来你妈是我的学工的等一下就领他了呗学的这大哦边把包子学工的学工的等一下特别的东西过等于过当过当的给边把包子边把包子叫做牙上牙的那道我们来你妈是我的钱的你看你啊领他妈别但你比你领他你看你领你的时候对没三件的边把包子的没有工地里面对面还包的，对没有？听你，都都把它听你。好的。哦，表来，密码是话，乌毛来，乌毛来，把你毛都毛来了，没有？好的。啊，所以都罗阿里，哦，检查呢，可能罗去工地里面，啊，电路把罗，啊，罗都没有的，本来检查还没有包，侬别自己单买把罗，好的。啊，但买都罗也漏也包，利息高是包，侬没有那也漏也，涨，第六没有，要么那年也不算危机的，全部。จะเส้นละครับตรุยเลวยะติจองจะเส้นละเลยสรเอาตรุเมียนมาไม่อยากไปเลยครับแต่ไซสิที่กงเตรีโอยันชาแม้ติแล้วนะคุณเอาโหชวยกงเตเว้ผิดๆซีกงเตเว้ผิดๆบ่เนาะกะดาวชอบมีมิวไล่ยันชาพี่แล้วโหปยัตนาชาเนี่ยบ่เนาะไม่เอาละครับนอกแต่ทุชาตะคู่อ่ะบ่ยาอย่างนี้ฮาตะหลุดอ่ะดิโหอนาทินาตรุไปติ้งน่ะล่ะကျွန်တော်တို့ဘက်ကပဲတိန်းလာလားဒီမြန်မာနိုင်ငံပေါ်မှာလက်ချမှတ်ပြီးပိတ်ဆို့ထားတဲ့နိုင်ငံတကာပိတ်ဆို့ထားတဲ့ပိတ်ဆို့မှုတွေရပ်သိမ်းပေးဖို့ဒီကောင်ရဲ့ဒီစက္ကစရဲ့အရန်ပါတီပေါ့ဗျာ USDP ကြံ့ဖို့ဟုတ်ကဲ့ကြံ့ဖို့အပါဝင်ပါတီပေါင်း25ခုอ่ะတောင်းဆိုတဲ့အမမန်းသူကဒီဟိုနိုင်ငံတကာနေပြီးပိတ်ဆို့တဲ့ဟာတွေကိုရုပ်သိမ်းဖို့ပေါ့နော်အဲ့လိုတောင်းဆိုမဲ့စာခုနမင်းအောင်လိုက်ခုနကျွန်တော်တို့ပြည်သူတွေကိုဘုံကျဲဟိုတက်ပြက်နေတာတွေကိုသူမလောက်ပါနဲ့ဆိုပြီးတော့တွားပြီးတောင်းဆိုပါပါတီလေးကတောင်းဆိုပေးပါလားတောင်းဆိုရမယ်ဟာအဲ့ဒါကိုတောင်းဆိုပါဒါပေမဲ့ခုနဒီစစ်ကောင်စီကတနိုင်ငံလုံးကပြည်သူတွေကိုကျွန်တော်တို့ဘုံကျဲတက်ပြက်ပြီးတော့အိုးအိမ်တိုက်တာတွေမီးရှို့ဖျက်ဆီးဟုတ်တယ်မလားနောက်တစ်ခုကတို့ဟိုမလုံခြုံဘူးထင်လို့ရှိရင်ကျူးကျော်ဆိုပြီးတော့ဟုတ်တယ်ကျူးဆိုပြီးဟိုကဖျက်ပြီးတော့အိမ်တွေလိုက်ဖျက်ဆီးတယ်ဟုတ်တယ်ကျွန်တော်တို့ပြည်သူတွေကအိုးမဲ့အိမ်မဲ့တွေဖြစ်ဟုတ်တယ်မလားမီးလောင်တာတစ်မျိုးခုနကျူးကျော်ပါဆိုပြီးတော့ဟိုအိမ်တွေဖြတ်စည်းခံရတာမျိုးပေါ့နော်နောက်ဘုံကျဲခံရတာမျိုးဆူတိုင်းပြုံးလိုက်တဲ့ခံတာလေဟုတ်ကိုယ့်ရဲ့ဒီစစ်တပ်ရဲ့လုံရက်ကိုတော့မကြည့်ပဲနဲ့ပေါ့နော်ဒီလုံရက်တွေကြောင့်ဒီနိုင်ငံတကာလည်းဒါပိတ်ဆို့တာပေါ့နော်ဒီပိတ်ဆို့မှုပေါ်မှာခုနဒီဟိုကြက်ခိုင်ရေးအဖွဲ့ပေါ့ဒါကြက်ခိုင်ရေးနဲ့စစ်တပ်ဆိုတာတော့ဟုတ်တော့တသားနေပါပဲအဲလင်းလင်းနဲ့မရလို့ပဲပေါ့နော်သူကကလိန်ကြည့်ညံဆင်ပြီးတော့ခုနသူ့ဘောက်ဘလောက်ပဲတောင်းဆိုဆိုပေါ့နော်ဒီဟိုဘလိုပြောရမလဲဥမာပြောရရင်ဟိုခွေးလေးခုံလို့ဖုံမထားဘူးကသူ့ဘောက်ကြိုက်တော့ပဲអော်ဘောเนาะတကယ်တမ်းသူတောင်းဆိုပါမှာကျွန်တော်တို့ပြည်သူတွေဘာကြောင့်ဂျင်းတဲ့ချက်ထဲရောက်နေတာလဲဘာကြောင့်ဒီကုံစိန်လုံးတွေကြီးနေတာလဲတိရမဘာကြောင့်နိုင်ငံတကာကနေပြီးတော့ပိတ်ဆို့တာလဲဆိုတော့ကိုယ့်ကိုပြန်သုံးသပ်ပြန်သုံးသပ်ပြန်သုံးသပ်ပြီးကိုယ့်ရဲ့လောက်ရက်တွေကမှားလားမှန်လားဒီကောင်တွေတိတိကြီးနေပဲဆက်ပြီးတော့မျက်နှာပြောင်တိုက်ပြီးတော့မသိပဲနိုင်ငံတကာပိတ်ဆို့လို့သူတို့တို့ဒီသူတို့ပဲဒုက္ခရောက်နေရတယ်တက်တယ်လို့เนาะဟိုပြည်သူတွေဒုက္ခရောက်တဲ့ပုံစံမျိုးဒီကောင်တွေကအရင်တော့လည်းအဲ့တိုင်းပဲအခုလည်းဒီတိုင်းပဲပြန်ပြီးတော့ဟိုနိုင်ငံတကာဘောပဲပုံချတာပေါ့ကိုယ့်ရဲ့စစ်တပ်ရဲ့လုပ်ရက်ကိုကျတော့ကိုယ့်လုပ်ရက်ကိုကျတော့ကိုပြန်မသုံးတက်ဖဲနဲ့ဟာတာမျိုးတွေအမှန်တကယ်ကဒီထက်ပို့ပြီးတော့ကျွန်တော်သဘောရဆိုပို့ပြီးပိတ်ဆို့ရမှာဒီလိုပိတ်ဆို့ပြီးလို့လည်းကောင်းတာဘာလို့ဆိုဒီစစ်ကောင်စီရဲ့ဒီလက်နက်ထုတ်ဖို့လိုအပ်တဲ့ပစ္စည်းတွေမှန်တယ်ဒီပါပဲယူတာဟုတ်တယ်ဟုတ်တယ်ဒီပါပဲဝယ်ယူတာဟုတ်တယ်နော်အဲ့တော့အဲ့လိုပိတ်ဆို့ပေးတာကောင်းတယ်ဒီကောင်းနေလှုပ်စေခြင်းပြည်သူလားဒီကောင်းနေတကယ်လို့လားစေနာရှိတယ်ဆိုရင်ဒီပါတီ25ခုတော့တောင်းဆိုပေးရပါလေဟုတ်တယ်ဟုတ်တယ်အခုချိန်မှာစစ်ကောင်စီကမှားယူပြီးတော့သူတို့ရဲ့25ပါတီလုံးရဟိုအမျိုးအစုအကုန်လုံးဘုံကျဲပြီးတေးကြည့်ပါဒီကောင်းနေအဲ့လိုခံစားမလားပဲခံစားမလဲဟုတ်တယ်ဟုတ်တယ်ဒီကောင်းနေကိုတိုင်ကစစ်ကောင်စီနဲ့ပဏံသိနေရလေအကျိုးစီးပွားသူတို့အကျိုးစီးပွားနဲ့အဲ့ကြောင့်စစ်ကောင်စီနဲ့ပေါင်းနေရဒီလိုပိတ်ဆို့မှုတွေပေါ့အခုနာလေးစီလမ်းကြောင်းတွေပေါ့73စီနဲ့ပတ်သက်ပြီးတော့ဟိုပိတ်နိုင်ငံတကာပိတ်ဆို့တဲ့အတွက်ကြောင့်အခုဒီစစ်ကောင်စီရဲ့ဂျင်းလက်ချက်ထဲရောက်နေလို့ဒီခုနကြန့်ခိုင်ပါတီကထပြီးអော်လဲអော်တာပေါ့နော်တကယ်တမ်းဒီနိုင်ငံတကာပိတ်ဆို့မှုတွေကလည်းတဖြည်းဖြည်းနဲ့ထိရောက်လာဒီကျွန်တော်တို့73စီအပြင်ကိုနောက်ထပ်ထပ်ပြီးတော့စစ်လက်နက်ပစ္စည်းပေါ့ဥပမာလေတက်ဆိုရင်လည်းလေတက်ပေါ့နော်လေတက်ကနေပြီးတော့ခုနတရုတ်နိုင်ငံတို့ရုရှားတို့နော်တခြားနိုင်ငံတွေကစစ်လက်နက်ပစ္စည်းတွေကိုလည်းထပ်ပြီးတော့ထိရောက်ပိတ်ဆို့နိုင်မယ်ဆိုရင်တော့
ဒီမေအောင်လည်းတကယ်ဂျင်းတဲ့ချက်ဂျင်းတဲ့ချက်တဲ့ထပ်ပေါက်မရှိတော့ထပ်ပေါက်မရှိအောင်ပေါ့နော်တကယ်ပိတ်ကိုပိတ်ဆိုးတင်တာပေါ့အခုဒီကောင်းလေးပေါင်းပြီးဟိုဆန္ဒပြရပေါ့ဗျာဆန္ဒပြရဲဆိုတာဒီကောင်းလေးရဲ့အခြေအနေကိုသိတာစေတာပဲလေဟုတ်တယ်ဘာဖြစ်လဲဆိုတော့ဒီကောင်းလေးမှာလုံးဝအခြေအနေကမဟန်တော့ဘူးဟုတ်တယ်မဟန်တော့လည်းသူမသိအနာသိန်းတာမရောက်နိုင်သိန်းတာလားဟုတ်တော့ကျွန်တော်ကပြန်သိန်းတာလားဆိုတော့ပြန်ပြီးတော့မေးပြရမှာဖြစ်နေတယ်ဟုတ်တယ်ဟုတ်နောက်ဆက်တစ်ခုဗျာနောက်တစ်ခုကဒီကာကွယ်ဒူးဝင်ကြီးကိုဟိုအောင်းလင်းထုံးပေါ့ဗျာအောင်းလင်းထုံးစစ်ကောင်စီကအနားပေးပြီးတော့ဒီဒူးတက်တော့လေ့ကျင့်အရာရှိချုပ်ဟုတ်ကဲ့ဟိုဗိုလ်ချုပ်ကိုလေးဆိုတဲ့သူခန့်လိုက်တယ်ဟုတ်ဟုတ်ဒါလည်းခုနကလိုစစ်ကောင်စီဟိုခေါင်းဆောင်ပိုင်းကြီးအကွဲပြဲပေါ့သူတို့ရှင်းရှင်းခွတ်ဆောင်ခုတ်တဲ့ခွတ်ဆောင်ခုတ်အစ်စ်နေပေါ့နော်သူတို့အတွက်စိတ်မချရဘူးသူတို့အတွက်ကျိုးစီဟိုပေါ့ sorryမင်းအောင်လိုင်းအတွက်အကျိုးကျေးဇူးမရှိတဲ့ကောင်ဆိုတော့မင်းအောင်လိုင်းကတော့ဖြုတ်ထုတ်တက်လောက်မှာပဲပေါ့နော်အခုဟိုတောက်လျှောက်ကလည်းအများကြီးပဲပေါ့နော်ဒီဒီအနာသိမ့်မှုဖြစ်စင်နောက်ပိုင်းမှာသူလူတွေချိန်ပြီးတော့စိတ်ထင်တိုင်းလောက်လောက်နေတာဒါကိုလည်းခုနကလိုဒီမင်းအောင်လိုင်းရဲ့အောက်ကခုတက်လို့ဘိုလ်ချုပ်တို့ဘုံမှုချုပ်တို့ကလည်းပြန်မတွန်းလှန်လို့ပေါ့တကယ်တမ်းဆိုတွန်းလှန်တင်တာပေါ့မင်းအောင်လိုင်းကရှင်းပြောစစ်တပ်ကိုကျွန်တော်တို့လက်ကင်တုတ်တုတ်တဲ့ဖွဲ့လုပ်တယ်ဟုတ်တယ်တုံးချနေတုံးချလို့လည်းဒီစစ်တပ်ဆိုတာလည်းရစရာမရှိတော့ဟိုတကယ်ဟိုပြည်သူကလည်းဟိုတအားကိုယွန်ပြီးတော့ပေါ့နော်စစ်ခွေးလို့ပြောလာတာပေါ့ဘာကြောင့်လဲဒါကခုနဒီလက်တဆုပ်စာစစ်ခေါင်းဆောင်တွေကအလွဲသုံးစားလုပ်ပြီးတော့ဒီစစ်တပ်ကိုလက်ကင်လုပ်ဖြစ်ဟုတ်လုပ်ပြီးတော့ကျွန်တော်တို့ပြည်သူတွေကိုတက်ဖြတ်နေတဲ့အတွက်ကြောင့်ပေါ့ပေါ့နော်ရှေ့လျှောက်လဲထပ်ပြီးတော့အကွဲပြဲတွေကထပ်ကြုံမှာလာအောင်ပဲဒီတက်မလေးလေးဆိုဗျာကျွန်တော်တို့ကြုံဘူးတာတက်မမှုတယောက်ကတမမှာတမမှုဖြစ်တယ်ဆိုရင်အနည်းဆုံးတော့တစ်နှစ်ကျော်နှစ်နှစ်လောက်တော့နေရတယ်ဟုတ်တယ်ဟုတ်ဒါပေမဲ့အခုလေးလေးကိုလေးလေးမှာသူကတောင်းဝင်ဒီအနာထိန်းပြီးတဲ့အချိန်မှာသူလူအချင်းပြောင်းကဘယ်နှစ်ချိန်ရှိလဲဆိုတော့၃နှစ်တွင်မှာ၄ယောက်ရှိပါတယ်တမမှု၄ယောက်ရှိပါတယ်၄ယောက်ရှိပါဒီကောင်မင်းအောင်လာပြီးရင်ဘေးလင်းလေးရဲရဲလေးကိန်းခန်းနေပါဒီကောင်အင်မတန်တိတ်ယုံတာလေဟုတ်တယ်ဟုတ်တယ်ယုံတဲ့အတွက်သူကဟိုသားဗျာဒီလေးလေးမှာကြားပေးတာမထားရဘူးအဲပြီးရင်ဟိုငါငါမှာကြားပေးတာမထားတော့ဒီကောင်လေးကအဲ့ဒီရေရာလေးနဲ့လေဒီကောင်ချိန်နေချိန်ပဲဒါပါဒါပါပြီးရင် तू ခိုင်းထားတဲ့လူတွေရယ် तू ဖြစ်စေခြင်းနဲ့ရီမန်းချက်ကိုမဖြစ်တဲ့အချိန်ကြောင့်သွားနောက်တစ်ယောက်သွားနောက်တစ်ယောက်ဆိုဟုတ်တယ်ဟုတ်တယ်တကယ်လာအခုလက်ထဲမှာကြံတဲ့တက်ထဲမှာကြံနေတဲ့ဒီတမမှုတွေဟုတ်လားဟိုကာစတာမှုတွေဒါတူတူလားအသိဉာဏ်ရှိတယ်ဆိုဝင်လိုက်ဆက်မှာပြည်သူ့ဘက်ကိုပြည်သူ့ဘက်ကိုသူတို့ခေါင်းဆောင်စီယုံပြီးဝင်လိုက်ခဲ့မရောက်နိုင်ဆိုတာအများကြီးမဝင်နဲ့နှစ်ဟိုကစားမှု2ယောက်လောက်ပဲဝင်မှန်တယ်မှန်တယ်ဟုတ်အဲ့ဒါမင်းအောင်လိုင်းဆိုတာအေးဆေးကောင်ဖြစ်သွားပြီဟုတ်ဟုတ်ဒါပေမဲ့အခုလည်းအေးဆေးပါပဲအချိန်တန်းဒီကောင်ဟိုဟိုဘတ်တော်မှာဗျာဟုတ်ဘတ်တော်မှာဘာလို့ဆိုဒီစစ်အနာရှင်ကပျောက်တော်မှာလေဟုတ်ဟိုပို့ပြီးမြန်စီခြင်းတို့ပါကျွန်တော်မြန်သူကခုနကဘေးဒီရရရနဲ့ဆိုရင်တော့ तू ကခုနမင်းအောင်လိုင်းကဟိုခုနှစ်ရက်သားသမီးကြီးပဲမှာပါဟာ तू နဲ့ဟိုအချိုးပေးတဲ့နေ့နဲ့ကတော့တလင်းလာပဲနေလေးပါဘာလို့လဲဆိုတော့ကျူကျူလာဆိုတော့တလင်းလာကျူကျူလာလွယ်လို့ချင်းကျန်တဲ့ခုနကဗုဒ္ဓဘူးသားတွေစနေသားတွေကတော့ तू ရှင်းရင်လည်းရှင်းမှာပါမဟုတ်ကျူကျူလာက तू တယောက်ပဲလေ तू မိမနေနံတယောက်ဟုတ်တယ်ဟုတ်တယ်အဲ့ဒီမှာဟိုတခါလေ2016 17လောက်ကဟာတာလူလူဘာလူလူနဲ့ဘယ်အယူကမြောက်ပေးလိုက်လဲမသိဘူးဗျာဒီစัจဝေဒင်းမင်းပေါ်မယ်ဆိုပြီးတော့တန်တာဖက်လိုက်ရသေးတာဂျာတာပတိသားလို့ဘာဖြစ်တဲ့ညာဖြစ်တဲ့မင်းအောင်အဲ့ချိန်မှာစမန်နေတာသူကသူဒီဟိုအရှိတောင်အာရှာကိုအုပ်ချုပ်ရမယ်မင်းလူလူဘာလူလူနဲ့ဒီကောင်သူကသူလေယူကြကြနဲ့အဲ့လိုဟာသူမြောက်ပေးတဲ့ဟိုဖုံးင်းတရားလည်းအများကြီးပဲပေါ့ဆရာကြီးရဲ့ပြီးရင်နောက်တစ်ခုကဘာလဲဆိုတော့ဒီအနာသိမ့်ပြီးနောက်ပိုင်းမှာဟုတ်ဆိုင်လေးဖတ်မိပါပဲဟုတ်တငယ်မသိမှုပဲပြီးဟိုရက်ကလည်းဟို Facebook လား TikTok ပေါ်မှာလားမသိဘူးဟုတ်ဟိုအတငယ်ငယ်နဲ့ကောင်လေးက15နှစ်ကောင်မလေးက18နှစ်လားမသိဘူးအတမပြည့်ပဲအိမ်လောင်ကြတဲ့ဟာတွေအာဒီစစ်ကောင်စီလက်ထက်မှာပုံများလာဟုတ်တယ်ပုံများလာအဲပုံများလာတော့ဟိုသူတို့ကအခုဒီမဘာသာလို့အမျိုးဘာသာသာသနာကာကွယ်စောင့်ရှောက်ရေးအဖွဲ့လို့ပေါင်းတယ်နာမည်သာခန့်တယ်သူတို့ရဲ့စိတ်သက်တွေစစ်ကောင်စီနဲ့တရားထဲပေါင်းတယ်ဟုတ်တယ်ဟုတ်တယ်ဓမ္မအောင်မမြင်ဘူးဗျာမမြင်ဘူးဘာဖြစ်လို့လဲဆိုတော့ပြည်သူတွေဒီလောက်ရဲရဲဆက်ဆက်အသက်ခံနေရတယ်အဲ့ဒါလည်းမမြင်ဘူးအဲ့ဒါလည်းသူတို့စိတ်ထဲမှာဒါအကြမ်းဖက်လုပ်ရဲအကြမ်းဖက်လုပ်ရဲဆိုပြီးဟုတ်တယ်ဟုတ်ပြီးနေဟိုရက်ကတည်းကဖြစ်သွားတာစကိုင်းကအမှတ်တရေစကန်းထဲမှာဟိုကောင်လေးနဲ့ကောင်မလေးတမီးစားစုံတွဲကိုဟုတ်ဖန်ခေါ်သွားတယ်ခေါ်ပြီးတော့ဒီကောင်လေးမူးယူးနေပြီးတော့
ကောင်းလေးရှိမှာပဲကောင်းမလေးကိုမထိန်ဝိုင်းခြင်းတယ်မယိုင်းနဲ့နော်မယိုင်းနဲ့မထိန်ဝိုင်းခြင်းတော့သူတို့ကပြန်တိုင်တယ်တိုင်တော့အေးမြူဟာတိုင်အေးမြူပဲနဲ့နေပြီးတော့ထိထပ်တိုင်တဲ့အချိန်ကြမှာပဲအေးယူတယ်ဟုတ်ဒီကောင်းလေးကပြောတော့ကဒီဟိုပြည်သူကာကွယ်ဖို့ကာကွယ်ဖို့ဆိုတာဟုတ်ပြောနေတာဒါပေမဲ့ဒီကောင်းလေးလောက်ရက်ကဟိုဘယ်တော့ပါခွေးတတာအစင်တော့ပဲဟုတ်ဟိုဒီလိုမျိုးကြီးဗျာဟိုအမျိုးမီးတယောက်ရဲ့ဒါဝိုင်းပြီးမသိင်းကျင်တယ်ဆိုတော့ကာယအင်းတွေပြပြတာပဲလေဟုတ်ဟုတ်ဒီအနာသိမှုဖြစ်စင်နောက်ပိုင်းမှာဒီမရိမှုတွေမကဘူးပေါ့နော်ဒီအခုနောက်ပိုင်းကျွန်တော်တို့ပြည်သူတွေရဲ့အချွေဆိုင်တို့ဟုတ်ကဲ့အိမ်တို့ခုနကတော့ဓမြတိုက်တာလဲစစ်တပ်ကပဲစစ်တပ်ကပဲဆိုတော့ကျွန်တော်ဒီဟိုဒီအနာသိမှုဖြစ်စင်နောက်ပိုင်းမှာတာမွေတို့ဘာတို့သွားပြီးဓမြတိုက်တာဒီလေတဲ့ဆာဖာอ๋อดีแล้วซะพามีดาบ่มีดาแล้วตรุอะเมปะสันหนองมายาถ่าได้ปะสันคว้ยแท้นี่ฉะพี่รออยู่บี้บี้ต้องบี้นี่อะห่ามาคุณน่ะเราโดมิงลาโดมเลดสแกนฐานะจุกก็ไอ้โหตาวันชื่อได้ตะหยอกก็สิดดาบ่สิดได้เฉยจะมาปอล่ะล่ะอีโหดีซะพาเนี่ยอภิโยตมีอ่ะแหละไอ้ดำๆดำๆหมู่ผิดสิดีมาตรุอภิโยตมีอ่ะแหละโกเวนเนี่ยอ๋อไอ้โกเวนเนี่ยสอเนเนเอ็มเม้มาဟာဟောလုံးပေါ်လာဟောဓမြဓမြမှုမရိမှုကြည့်လိုက်ဟာဘသူကမှလောက်တာမဟုတ်ဘူးဒီစစ်တပ်ကစစ်တပ်တို့ရဲတို့ကပဲလောက်တာပေါ့နော်ဟိုတခုခုနိုင်ငံတခုခုဖြစ်ပြီးဆိုရတဲ့ခုနပြည်သူရှိရခိုးမယ်ဓမြတိုက်မယ်မရိကျင့်မယ်ဆိုတော့ဒီရဲ့ဒီလောက်ရတဲ့ကဒါစစ်တပ်ကပဲတွန်းတင်းကြဲကြဲလောက်နေတာပေါ့နော်ကျန်တဲ့ကျွန်တော်တို့ပြည်သူတွေကတော့အဲ့လိုလှုပ်လေလှုပ်တာမရှိဘူးဟာအဲ့တော့ဒီကောင်းလေးရှိမှအခုတစ္ဆာခံနေတဲ့နန်းစီတန်းနေနော်သူတို့မှာဆိုလေသူတို့သားသမီးတွေရှိမှာပဲဟုတ်ဟုတ်အဲ့လိုမျိုးစစ်တပ်ကတကောင်ကောင်သားသူတို့ရဲ့သားသမီးတွေကိုမရင်ကျင်းလိုက်တော့ပွဲရလှပြီဆရာကြီးပွဲရလှပြီအဲ့ဒီအချိန်ညမှာဟိုသူ့လက်ပူမိမှန်သူနားလေသူ့လက်ပူမိမှန်ကိုချင်းစာတရားဟုတ်တယ်ဒီကောင်ကောင်ကတော့ကိုချင်းစာတရားဆိုတာမရှိပါဘူးဟုတ်ဟုတ်လေတက်ပဲကြည်ပါလားအခုကိုချင်းစာတရားမရှိလို့ပဲပြည်သူတွေကိုဘုံကျဲတက်ဖြတ်တာမျိုးတွေပေါ့နော်ဖြစ်လာပါဟုတ်ဟိုဟိုတခါပြောလို့ပေါ့ဟိုဘာကျင့်ဝတ်တွေအသည့်တွေမှမလို့ဘူးကြီးကြီးကတရားတစ်ခုပဲဟုတ်တယ်ဟုတ်တယ်ကိုချင်းစာတရားတစ်ခုပဲ